KK hello lo สวัสดีครับทุกคน international ดิสรงดาวเปลี่ยนเปลี่ยนแล้วก็โจโซไล่ด่าတော့ကျွန်တော်ဒါเมียนมาร์ရဲ့အညိုးကြီးတဲ့မိုးကြီးပွဲပဲဖြစ်ပါတယ်เนาะဒီဘက်ကအင်းကြီးနေအောင်ဘောင်းမီအမေအောင်ဝစ်စင်ထားတာကတော့တစီအဖိုးကြီးပဲဖြစ်တယ်ဗျဘိုးဘက်ကတော့ခလေးငယ်နဲ့ကျွန်တော်တို့ကဒုံးလေးတို့ပဲဖြစ်ပါတယ်စာပေ open ပါเนาะဟာဘကင်ရတယ်ဟာရှမ်းဖိုးကြီးတစီဖိုးကြီးရှော့တော့လို့မရဘူးဟာအေးဝါတော့ကလစ်ဖြစ်သွားပါလားโอ้ยกองเนี่ยฮะตะสีโพยี้อ่ะช็อตด้วยไม่เอาลีบาเน้นเนี่ยฉีดอกก็เลยชิงลงแล้วบีนน่ะเว้ยฮะแกด่าก็เราเจอเมียมาเลยเนี่ยตีนป่วยฮะโพยี้อ่ะซ้าไปกองไล่เคว1แล้วเปียแชมป์ก็สะเต็มพี่แล้วมันอย่าชิดตัวแกอยู่เนาะแกไปไม่จ่อแกอูเปียเนาะကိုကြီးသူကိုယ်တိုင်ပဲဘောင်းနဲ့တိုက်တယ်ဟိုးမာယာတွေကြွယ်ဝလာပါလားဒါတော့တစီမောင်းတဲ့ဖိုးကြီးပဲဖြစ်တယ်เนาะကျွန်တော်ထားမဲ့ပါလို့ဘိုးရဘီဒုံးလေးမာရင်နာနဲ့ခလေးငယ်မိသွားပြန်ပြီဟာကောင်းပါတယ်ကွာဖိုးကြီးရဲ့လေพี่ชูไลครับบลาจีเลยแหละ5000บาทพี่ชูไลครับพี่นามเองแล้วไม่ติดตะสีโลไปขอราหมดล่ะตัวเราตะสีโฟยไปนามเองไม่เปียวอยู่อ่ะดิโฟยอ่ะซ้อนน่ะตัวมีแต่ละตะสีไปเปียวเลยเจ้าเราอะล่ะจ้ะนามเองตะสีไปยีได้อ่ะบาระเนาะชาไปทาบีกามีเงินเลยขาวเนี่ยขาวเนี่ยไปตัดทาบีใช่ๆๆชันวาดอกมาเนทาบีอ้าตะจี้ไปมันไม่เป็ดซี้ปูบ่ะเอาปุ๋ยเนี่ยเนาะจ้ะโอเคหมักก็တော့ตูเล็ดเปียเนาะป้ายไม่จ่อเกยอูเปียเยชีတော့ลิดตัวมั้ยเทินน่ะเว้ยเปียจนเราเทินเนาะปุ๋ยเยชีก็တော့จนเราโกลีตามีตาตัดมาเกียร์นี่ญัดนี่มั้ยเทินน่ะเว้ยตะซีปุ๋ยก็တော့อเทินบ่เลยโอเคကလေးငယ်ရဲ့ချုပ်ကိုတော့ဖြီထားခဲ့ပြီ။ဒလုံးချပေးလိုက်ပြီ။ဒုံးလေးမာတင်လာနဲ့ကလေးငယ်။ဟောင်းပါတယ်။1 2ပါမှကတော့။အနီနဲ့ဘဲကြီးကလည်းကောင်းနေတယ်။ဟုတ်တယ်ဗျမထင်ရဘူးသူကတစီမောင်းနေဆိုသူ့နာမည်တစီလို့ပဲပြောတာ။ကိုတည်ရဲတို့နောက်မှာရှိပါတယ်နော်။ကိုတည်ရဲပွဲကိုတည်ရဲရှုံသွားပါတယ်နော်။ကဲမာတင်လာပါသွားပြန်ပြီ။ကလေးငယ်ချပေးထားပြီ။ကလေးငယ်ကောင်းပါတယ်ဒူအောပါကဲကျွန်တော်ပြောသလိုပဲရေရှည်မှာဆိုရင်တော့ကျွန်တော်တို့မြန်မာစားလောက်မယ်ထင်နေဗျကဲဘိုးကြီးကတော့တစ်လုံးနှလုံးပဲရှိသေးတယ်ရေလီတော့တောင်းโอเคကိုကလေးအိမ်ငယ်ဟောဟောကိုကယူဆိုင်မအောင်ဟောဒူရဲ့ပြပြီဟောဒီယာချုံပူလီမှာခဏခဏလာခတ်တယ်ဟုတ်လားအဲ့ဒါကြောင့်ဖြစ်မယ်မနှက်ဖန်လေသူတို့ဖိပတ်တို့ချုံပူလီလာမယ်နဲ့တူတယ်ဗျဆွမ်းနာမေးနေတာမနှက်ဖန်ဘယ်မှာရှိလဲတဲ့ပွဲရတဲ့ချုံပလီမှာတော့တဲပွဲရှိတယ်ဆိုတော့သူတို့ရောက်ရင်ရောက်လာမယ်လို့ပြောတယ်ဗျကဲကလေးငယ်စာဖိတ်ကိုတော့ဒစ်လေတဲ့မြင့်ကြွယ်တွေဖြစ်နေပြီဗျာဖားရိုက်နေကြတစီဖိုးကြီးကတော့ဒီနေ့အတွက်ကတော့တစီကားတွေပါကုန်မယ်နဲ့တူတယ်โอเคโอเคဗမာဘက်ကြီးရှိတယ်เนาะထိုင်းဘက်ကလိုချင်တဲ့ညီကိုတွေဆက်လာလို့ရတယ်ကောင်းနေဗျာเนาะတစီဖိုးကြီးပြောလို့မရဘူးဗျာဒီဝါတုတ်စာဖိတ်ရှိတယ်ဆိုတော့လေเนาะကျွန်တော်ဝါတုတ်စာဖိတ်နဲ့လည်းပေးရနိုင်တယ်วันดอกก็เลยซาเปกะตีไอ้ไทม์เลยโหราบีกระดงเลมีตั้วบีมาเดินไล่บีคลิ้งแกก้องมาเด้กูโบดงอ่ะบาลงนี่ล่ะแหละกูโบดงอ่ะจรเราย่าเปียอยู่บ่ลงโอเคโอเคกูอีมาโหบากะคลิ้งแกอ่ะกูโบดงโนหนีเปียเนาะจรเราชุมบุรีเบกวินแลหนองโบกวินมาเปียเนาะน้องโบกวินโลပြောတာပဲဟုတ်လားမသိကျွန်တော်တို့ကိုတရေငှားထားတဲ့ကွင်းမှာပါဟုတ်လားကိုတရေน้องโบกวินလားน้องโบဟုတ်တယ်လေဗျโหราบีแกซ้ําไปเลยย่าดาဖြစ်တယ်တို့3 over ครับครับแก3 over ဗျကျွန်တော်ပြောသလိုပဲซาบินထိန်းနိုင်มาနိုင်มั้ยဒီโบ้ရဲ့လေวาตုတ်ซาเป็ดก็เลยตั้วเลยဗျ
โอ้ราบยามีกระโดดเลยมีตัวบีมาเดินหาเร่คลิงเงมีตัวบีตอนนี้มีร่มมีเดไม่เดพี่ตัวเกเรนะแกดีบัวเราช้ากว่าดูมีมาเลยช่วยมีมาเลยไหนแหละดีบัวเราแกดีบัวเรากูบุรุนว่าเราขัดใจโชว์มือเราหลานไอ้กูนี่ลูกดูหิวเราเพื่อเท่าไรบีกันนะแกตัดสีผิวอีกครั้งเว้ยก้าวมาเรียบยานะก็จีบวยไม่ชิวเปล่าแกมากระตุ้ยโอบากระดองลิ้นเย็นเชียกว่าไอ้ลูกเลี้ยงมาอู้เปล่าพี่บัดซาบิกันเลยตัวก้าวมาเลยแกโพตุ้ยพี่ตัวบีกันเนาะจีโน่โพตุ้ยพี่ตัวไอ้เนาะแกเอามาโพตุ้ยตัวเจ้ามีมาบ้ากันลูกจีเนี่ยนิโกเรชี่เนี่ยอยู่โอ้ยไทยตะลีอยู่มั้ยเนี่ยไทยบักตะลีอยู่มั้ยเนี่ยไทยตะลีเนี่ยมาแล้วมาแล้ว4 3 4 3 4 3 4นี่เอาก็อีอม่าก็ว่าซาเป็นไหนมายังมาเดินหาพี่ก้าวมาเนี่ยกระโดดนี่มีตัวพี่อมีดีเลยเปียแกไปไม่เจอแกอยู่เนาะโอ้อ้อบ่ามาพอตัวบิอยู่มาล่ะสะบวยล้วนนี่แหละญีเอาไปย่าเลยย่าเนาะเฮ้ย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 บีเดียวกว่าเราเว้นเรื่องนี้ไปเลยคือมันน่าพัฒน์เตะไปอ่ะเบดูรีเลยเรามันน่าพัฒน์จันโรกระดองลีโรเบลีโรไปดีสิเลยเนาะสวันทัดดูพี่จ้าชิโร่เนี่ยกูจะเยรูเลยพี่เราเลยเนาะไอ้บัวเลยสิมั้ยโอ้เนี่ยพี่แชมพูอีเนาะเจ๊กว่าครับพี่มีตัวอะไรเนี่ยช่างวัดโหยเคลงเงชาไปดาพี่โดนมาเลยเอามาเร่เคลงเงโหยได้อ่ะบัวอ่ะ355หมัดดาเว้ยดิบัวอ่ะอืมโอเคไม่เล่าเน้อลูกเฮ้ยกระโดดนี่มาดิถ้าพี่เอามาเร่คลิงเงกูบ่รู้มาบ่เล่าเลยโพไพ่อ๋อแกมันก็တော့โพไพ่เปียเมียนมาบ่ก็ตะมัดเน่งตัวเกเรเนาะจารย์โพไพ่วะแกไพ่โพบ่าไม่รู้งบไปคบิพายไอ้เปียงบไปอ่ะท้ายยောက်น่ะล่ะสรเราแล้วไม่ดีอยู่เปีย
မင်္ဂလာပါလို့ချစ်ကိုကြီးရေဘာကင်းဖားကြီးခေါ်ပြီးတော့လိုက်ရိုက်มาဟုတ်တယ်ကဲနေတော့ညင်းနေရနော်တရီးရပါလေညီလေးတော့ဟုတ်ပဲကိုကြီးကိုမဟာကြီးလို့မကန်နိုင်တော့ဘူးကိုကြီးအရင်လိုလဲအကြောမလျှော့တော့ပဲဖြစ်တယ်ညာဦးဒီရှမ်းနေနေဒါညင်းရယ်။ကိုကြီးကဒါညင်းနေ။ကြတော့မဟိုလိုက်လွှဲနေဖိုးကြီးတွေတောင်စိတ်တူလာကြတော့စိတ်ညစ်လာသူတို့တွေလည်းလောက်ညင်းရတာဟုတ်တယ်အာယုံတော့တယ်ဘွဲဖြက်ရင်ဖြက်လိုက်ဒိုင်းကရှမ်းဖိုးကြီးတို့ကိုတရေကွင်းမှာကိုတရေပွဲမှာအဲ့ဒီရှမ်းအဲ့ဒီဖိုးကြီးဒိုင်းလုံးမယ်ဆိုကိုတရေကမခတ်ဘူးဆိုလို့ဒိုင်းပြောင်းခိုင်းရသေးတယ်ဒီဖိုးကြီးကိုကျတော့လဲဒိုင်းကသိပ်ပြီးတော့မလုံးစီချင်ကြဘူးလေ तू ကသူကရှမ်းဘကလောင်းတယ်လေ तू ကရှမ်းဘကလောင်းပြီးတော့ဒိုင်းလောက်တာကြအဆင်မပြေဘူးပေါ့နော်အဲ့လို तू သူ့လူတွေကိုဒိုင်းနေအဲ့လိုဖြစ်ဒါပေမဲ့ဒိုင်းမရှိလို့လောက်တာလောက်ပေးတာလည်းဖြစ်မှာပေါ့နော်ဘဘကင်ကိတ်လာလို့ပါဟုတ်တယ်တို့ပေါင်ကြောတွေလည်းနာသွားတယ်ဟုတ်တယ်တော့ညင်းတော့ဝါဒီဝါတုတ်တော့လေဒါပဲတစီဖိုးရလေတည့်တဲ့အချိန်ပဲဘောတစီတနေကုန်တနေကုန်ဆွဲရတော့2000လောက်ရလားမသိဘူးဒါချင်းကဲ5000ရေးဆိုတော့လေတစီမောင်းတဲ့ဖိုးကြီးတဲ့ညင်းနေတာဟုတ်တယ်လို့ကိုလာဦးရဲ့တစီမောင်းတဲ့ဖိုးကြီးပါတဲ့အပြန်တစီငားပြီးတော့လမ်းကြပါချက်လို့ရိုက်လဲမလုံးပါနဲ့ဗျာသူတို့နိုင်ငံမှာနေရလိုလိုနေမှာကျောင်းမြန်မာတွေဆိုနှိမ်ညင်ညာလုံးလို့ရှိတယ်မင်းဝင်ရင်အကုန်ဝင်မှာတော့တဲ့မလုံးနဲ့လို့သူတို့နိုင်ငံမှာနေရတာအကုန်လည်းမဝင်ပါနဲ့တဝက်လည်းမဝင်ကြပါနဲ့ခုနထိုင်းကိုခုနထိုင်းကိုခွေးဘူးနဲ့ကြာချစ်ချရမှာလားမှန်တယ်ဗျခွေးဘူးနဲ့ကြာချစ်နေဆိုတော့လေကြည့်ကောင်းကျွန်တော်နဲ့ဆက်ပြီးပါလားအကိုတဲ့ဆက်ပြီးမင်းတို့ညင်းတဲ့ကောင်ကိုကိုဘကင်ကင်လိုက်တော့ကင်ယုံမကဘူးလို့သူတို့ကတော့ဖုတ်ကိုဖုတ်မှရမယ်။ဝဲပြတ်တော့ညာတဲ့ဖြတ်လိုက်တယ်။အေးတဲ့။ဟိုးတိုင်းတိုင်းဒီပါဘယ်လိုသိနေလို့ကဲထိုင်းမြန်မာပွဲကပြတ်သွားပြီနော်ကျွန်တော်။ညာမြန်မာမြန်မာချင်းချင်းခောက်အောင်မလား။ဟုတ်တယ်လို့ဝါတုတ်ကစောနာဆက်ဆက်ချင်းကြတော့မစောနိုင်ဘူးနေပါလေလို့ပြီးတော့သူ့အကြိုက်မရရင်မခတ်ဘူးဝါတုတ်ကတော်ဆူဆူပဲကောင်ကိုဘကင်ကလည်းကြောက်တက်လိုက်တာတဲ့အဲ့လိုနှိမ်လို့တဲ့ခြာခိုင်းတာလေးတဲ့မလုပ်ပါနဲ့အရှင်ဖရာရဲ့လို့ကြောက်တက်ရင်ရန်ကင်းတယ်လို့ဦးသိရဲ့မလုပ်ပါနဲ့လို့ခုံခုံရဲ့ကြောက်တက်ရင်ရန်ကင်းတယ်ကိုရီမြန်မာပြည်သားတွေကသူတို့နိုင်ငံမှာနေရတာဆိုတော့အော်ยีทูยีทูลูกค่ะหลบบานเด้อญินบ้วยกูตั้วเลยอกุตุมญาลูกมญาลูกบ่าหอดเด้อป้าฉาบีตะสีกาไปไล่กูบะเกินน่ะบ่หลบบานเด้อเปียไอ้กองตลอดซูนี่บีเด้อหอดเด้อบงบงก็ใส่จีเบ้เด้อหอบป้าบงบงก็เนาะฮะ
ဘုံဘုံကတော့လှုပ်လိုက်กว่าကင်လိုက်กว่าဆိုတာကဲပွဲကတော့ပြတ်သွားပါပြီတို့အားလုံးပဲဒီလောက်ပါပဲထည့်ပေးလိုက်တဲ့ညစ်တဲ့ကောင်းတော်တော်ဆိုးတယ်တို့ပွဲတွေကလည်းအဆင်မပြေပါဘူးတို့လာနှွင့်ရတာလဲအဲဒီမှာကျောင်းအိုက်တော်ကြီးကတော့ကိုတော့ကိုတရေပွဲဘာတိုင်လောက်တာအိုက်ကိုယူမလုပ်ခိုင်းတော့ဘူးအိုက်ဖူးကြီးဟုတ်တယ်ဟုတ်တယ်အခုတိုင်လုံးလက်ဖိုးကြီးကိုတည်းရဲမလုပ်ခိုင်းဘူးတခြားတိုင်တယောက်ပြောင်းခိုင်းရင်ဒါမဲ့ကျွန်တော်ကရှုံးပါတယ်လက်ခံပါတယ်ရှုံးတယ်ကျွန်တော်ညလည်းကျွန်တော်ရှုံးတယ်ဒါမဲ့ကျွန်တော်စိတ်တက်တက်နဲ့ရှုံးတယ်ကျွန်တော်ရှုံးတယ်ကျွန်တော်စိတ်တက်တက်ရှုံးတယ်ကျွန်တော်တို့ချင်းတော့ပြောလိုက်ပါဗျာကျွန်တော်တို့ပွဲကိုဒီပွဲကိုသူများလာလောက်ခိုင်းတာကျွန်တော်မလုပ်ဘူးကဲဟုတ်ကဲ့ပါကျွန်တော်ကိုတည်းရဲခံစားချက်တွေပေါ့နော်ကဲပွဲကတော့ထိုင်းမြန်မာပွဲပြတ်သွားပြီဗျအားလုံးမင်းဒီလောက်ပါပဲနောက်ထပ်ကျွန်တော်မြန်မာအချင်းချင်းပွဲလေးများကောင်းရင်တော့လည်းလွှင့်ပေးပါမယ်ဝင်ရောက်ကြည့်ကြည့်တဲ့တယောက်ချင်းစီတိုင်းလည်းအထူးပဲကျေးဇူးတင်ပါတယ်ကျေးဇူးတင်ရတာအနောက်မှာလို့အာကုသူတွေများပေးမိနေလားမသိဘူးတော့အချင်းပွဲလိုက်လွှင့်တာအာကုသူတွေမဟုတ်ပါဘူးကိုတည်းရဲ့ဖိုးကြီးကအရင်များပါတယ်လို့ပါချလိုက်တယ်ဟုတ်တယ်လို့ဦးစင်းကတော့တကယ်ကြီးဝင်ပုံဝင်မှာတော့ဟုတ်တယ်ဒီဘေးကြီးကများတယ်ကျွန်တော်နဲ့ဆော့နေရှမ်းနေတာသူတို့နဲ့ကကျွန်တော်တို့150နေရာကြီးအဲ့လောက်ပဲပြီးခန်းနေတော့ကန်နေနေတယ်ဒီကောင်မှရတယ်ဟုတ်ပါရတယ်တို့ကညီကိုညီကိုနှစ်ယောက်တော့တစ်ဖက်စီတွေကြီးပဲလိုက်လာဟုတ်ပါရတယ်ဘောပဲ6တပါပဲအော်ဒါတော့ဒီမှာကလေးငယ်ပါတော့ဒီမှာကလေးငယ်ဆိုကိုပိုထွန်းတို့ညီနော်ဒီမှာကိုပိုထွန်းတို့ကိုရိုးတို့ကလောင်းတိုင်းရှုံးနေခတ်တိုင်းကုံနေအတွက်ကျွန်တော်တို့သူ့ညီတို့ဒါပတ်သက်ရှာခိုင်းပါတယ်ဆိုမှအငင်းတန်နဲ့မင်းကန်ကအဖိုးကြီးတွေနဲ့သွားတွေ့တယ်ဖြေးသားမှာတော့အားရပြီးလို့မရဘူးကြာရမရဘူးလေဒါကျွန်တော်တို့မြန်မာလိုပြောရမယ်ဆိုတော့ရန်ကုန်တောက်လို့ဖြစ်တယ်ချမ်းဖို့ရတက်တက်ညစ်တာပါမင်းစားပြစ်သွားမှာတေချာပေါ့အားကြောင့်သူတို့ညင်းတာပေါ့ဟုတ်ကွတော့โอเคပါပါဘောင်းဘောင်းလားဆက်နေပြီပဲ5မိနစ်ပဲဟုတ်လားโอเคโอเคအားလုံးပဲပတ်ပတ်ကျွန်တော်တို့ကိုယ်ခိုင်မဲဖြစ်ပါရနော်အချိန်ကထိုင်းနိုင်ငံမှာတော့မြန်မာပြည်သားတွေထဲမှာဆိုတော့ရိုးရိုးထိုးတော့ဝမ်းเนาะကျွန်တော်တို့တော့တန်းဝင်ပါတယ်เนาะကျွန်တော်ဒီမှာသူကမင်းကျော်ဘဲဦးနဲ့ထားရတဲ့ပွဲပြောပါမင်းကျော်ဘဲဦးနဲ့စားရတဲ့ပွဲရတယ်ကိုပကင်ဒုံဒုံဒုံနဲ့ဟုတ်ကဲ့ရှုံးသမားတွေစုပြီးတော့ဗျာတွေ့တီးတန့်ပေါင်းတော့မှာရှုံးသမားတွေစုကျွန်တော်တို့ရှုံးလိုက်ရစိတ်ရောက်ရှုံးလိုက်ရစိတ်တက်ပါလေကိုပကင်နဲ့ကိုကပ်ရှုံးသမားတွေစုပြီးတီးတန့်မပေါင်းပါဘာဂရုဖွဲ့အောင်မနောက်ပိုင်းညာရှုံးသမားဂရုဆိုပြီးကျွန်တော်လည်းကိုရိုးနဲ့ပေါင်းရတာပါဒါကြောင့်ရှုံးလားဒီကြိုင်ဘိုရုံးကဘိုရုံးကအားလုံးပဲပိုင်ပိုင်ဗျာဒီလောက်ပါပဲနော်